နှစ်သက်ကူပိစနှစ်ဥက္ကလအခါသမယမှာမြန်မာနိုင်ငံတော်သူနိုင်ငံသားများနဲ့တကွကဘာသူကဘာသားတ ত্ত্ব အားလုံးကောင်းကျိုးချမ်းသာမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေလို့ရှေးဥစွာဆုမွန်ကောင်းတောင်းအပ်ပါတယ်နှစ်သက်ကူပြိစနှစ်ဥကာလအခါမှာဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တရားတော်များတဲ့ကနေစဉ်ဘဝမှာအစဉ်တပြေလိုက်နာကျင့်သုံးပြီးတော့ချမ်းသာဒုက္ခတွေရရှိဖို့ရန်အတွက်ဟောကြားထားတဲ့သုတ်တံများကိုရွေးချယ်ပြီးတော့ဒီကနေ့နေဥကာလဓမ္မလက်ဆောင်တရားကိုဟောကြားมาဖြစ်ပါတယ်လောကရှိလူသားတွေအားလုံးဟာနေဟောင်းကုန်တိုင်းနေဟောင်းကုန်တိုင်းနှစ်သက်ကိုကျူဆူကြပြီးနှစ်သက်မင်္ဂလာအခါသမယမှာကောင်းကျိုးချမ်းသာတွေကိုမျှော်လင့်တောင်းတကြတာဓမ္မတာတစ်ခုလို့ဖြစ်နေပါတယ်မည်သည့်လူမျိုးပဲဖြစ်ဖြစ်နေဥကာလအခါသမယမှာကောင်းကျိုးချမ်းသာတွေရကြပါစေကောင်းကျိုးချမ်းသာမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေတူတူဆုမွန်ကောင်းချွေပြီးတော့ရောက်ရှိလာမယ့်နှစ်သက်အခါသမယမှာစီးပွားရေးပညာရေးလူမှုရေးမိမိတို့ဘဝနေထိုင်ရေးတွေအလုံးအစင်တပြေဖြစ်ဖို့ရာအတွက်မျော်လင့်ခြင်းကြီးစွာရှိကြပါတယ်လူသားတိုင်းအားလုံးဟာတဏှီဒီသောတခုဒီသောဆန္ဒကတော့လူသားတွေဟာဒုက္ခကာမချမ်းသာခြင်းညတယ်ဒုက္ခပဋိကူလာဆင်းရဲဒုက္ခကိုယွံမုံညတယ်ချမ်းသာခြင်းညသည့်အတွက်ကြောင့်ချမ်းသာဖို့နီလန်းအမျိုးမျိုးကိုရှာကြံပြီးတော့ချမ်းသာဒုက္ခရရှိရေးအတွက်ကြိုးပမ်းအားထုတ်နေကြတာဖြစ်ပါတယ်သို့တော်လည်းချမ်းသာဒုက္ခကိုဆိုင်ရဆိုင်ရစစ်မှန်တဲ့အကြောင်းတရားကသာပေးနိုင်တာဖြစ်လို့အချို့ချို့သောအကြောင်းတရားများဟာချမ်းသာဒုက္ခကိုမပေးနိုင်ဘူးမပေးနိုင်တဲ့အကြောင်းတရားများကိုလက်ခံကျင့်သုံးနေမယ်ဆိုလို့ရှိရင်မိမိတို့မျှော်မှန်းတဲ့ချမ်းသာဒုက္ခကိုမရရှိဘဲနဲ့ဒုက္ခတွေပင်လယ်ဝေကြရတာတတ္တဝါတွေရဲ့အခြေအနေတလို့ရှိပါဒါကြောင့်မို့လို့မြတ်စွာဘုရားကချမ်းသာဒုက္ခတရားကျင့်တဲ့ပုဂ္ဂိုလ်တွေတကယ်စစ်မှန်တဲ့ချမ်းသာဒုက္ခကိုပေးနိုင်တဲ့အကြောင်းတရားများကိုအရင်ကြကြထထသုတ်တန်တွေမှာဟောပြောထားတာရှိပါလူသားတွေရဲ့မျှော်လင့်ချက်လူအင်ဆန္ဒခြုံငုံပြီးတော့ပြောရမယ်ဆိုလို့ရှိရင်လူတိုင်းလူတိုင်းဟာစီးပွားဥစ္စာတိုးတက်ခြင်းကြတယ်ချမ်းသာကြွယ်ဝခြင်းကြတယ်ဒါလူသားတိုင်းမျှော်လင့်တောင်းတကြတဲ့ဆန္ဒတစ်ခုပဲနေ့တည်းအခါသမယမှာလည်းပဲအေးပြီးခဲ့တဲ့နှစ်တည်းယခုနှစ်မှာစီးပွားရေးအတွက်ပိုကောင်းလာတယ်ပိုကောင်းလာလိမ့်မယ်ဆိုတဲ့မျှော်လင့်ချက်တွေရှိကြတယ်ရှုထောင့်အမျိုးမျိုးကနေကြည့်ပြီးတော့ဗေဒင်ဆရာများစတဲ့ပုဂ္ဂိုလ်တွေရဲ့ဟောပြောချက်မှာအာယုံစိုက်ပြီးတော့လူတွေဟာမျှော်လင့်ချက်တွေကြီးစွာထားကြတယ်လွန်ခဲ့တဲ့နှစ်တည်းအခုကူးပြောင်းလာတဲ့နှစ်သက်ဟာစီးပွားရေးပိုကောင်းမယ်လို့ဒီလိုမျှော်လင့်ကြတယ်အေးဘုရားမြတ်စွာကစီးပွားချမ်းသာခြင်းညတာဟာလူတိုင်းလူတိုင်းရဲ့မျှော်လင့်ချက်တစ်ခုပါတဲ့သို့တော့ထိုမျှော်လင့်ချက်အတိုင်းလူတိုင်းရသလားဆိုတော့မရနိုင်ဘူးတဲ့ဘာကြောင့်မရနိုင်တာတုံးဆိုတော့မှန်ကန်တဲ့အကြောင်းမှန်ကန်တဲ့လမ်းကြောင်းပေါ်မှာမလျှောက်နိုင်လို့ပါပဲဘာကြောင့်စီးပွားချမ်းသာတိုးတက်နိုင်တယ်ဆိုတော့မှန်ကန်တဲ့အကြောင်းတရားကိုလူတိုင်းလူတိုင်းရှာတွေ့ဖို့ရခက်ပါတယ်။နောက်ဆန္ဒတစ်ခုက
လူလောကမှာဂုံရှိတည်ရှိနာမည်ကျော်ကြားတဲ့ပုဂ္ဂိုလ်ဖြစ်ခြင်းတယ်ဒါလည်းလူတွေရဲ့စီးပွားဥစ္စာရှိပြီးတဲ့နောက်မှာမျောလင်းချက်တစ်ခုပါပဲထပ်ပိုးလာတဲ့မျောလင်းချက်တစ်ခုအဲ့ဒီမျောလင်းချက်ဟာလူတိုင်းမျောလင်းတဲ့အတိုင်းဖြစ်သွားလားဆိုတော့မဖြစ်နိုင်ဘူးအမတန်ဖြစ်ခဲတဲ့အရာတစ်ခုဖြစ်ပါတယ်စီးပွားဥစ္စာတိုးတက်ဖို့မျောလင်းတယ် နာမည်ကျော်ကြားပြီးတော့ဂုံတရင်ကြီးထွားဖို့မျှော်လင့်နေနောက်တစ်ခုလိုအပ်ချက်ဘာကျန်နေသလဲလို့ဆိုရင်စီးပွားဥစ္စာတွေလည်းတိုးတက်တယ်ဂုံတရင်လည်းကျော်ကြားတယ်လူတွေရဲ့ဆန္ဒပြီးသွားပြီလားဆိုမပြီးသေးဘူးနောက်ထပ်ဘာမျှော်လင့်မြန်အောင်ဆိုရင်ကျန်းကျန်းမာမာနဲ့အသက်ရှိခြင်းကြတယ်တတ္တိယမျှော်လင့်ချက်တစ်ခုအေးလူလောကမှာ စီပွားရေးလဲကောင်းတယ်ဂုံတရင်လဲကြီးတယ်ကျန်းလဲကျန်းပါတယ်အသက်ရှိလဲအသက်ရှိတယ်ဆိုတော့တဘဝအတွက်တော့လိုအပ်ချက်တွေအားလုံးပြည့်စုံသွားပြီလို့ဆိုရမှာပါသို့တော်လူတွေရဲ့မျှော်လင့်ချက်ကတော့မကုန်သေးဘူးဘာမျှော်နေကြပြန်တော့ဆိုလို့ရှင်မနေရလို့ဒီဘဝကိုစွန့်ခွာသွားတဲ့အခါမှာကောင်းရာတုဂတိရောက်ခြင်းတယ်ဒါနောက်ဆုံးမျှော်လင့်ချက်ပါ လူတိုင်းလူတိုင်းဟာဒီမျှော်လင့်ချက်ကရှိကြပါတယ်ဘယ်ဘာသာဝင်မဲ့ဖြစ်ဖြစ်ဘုရားဘာသာဝင်နေတာမဟုတ်ဘူးဒီဘဝကမနေရလို့ဇတ်သိမ်းဘဝတစ်ခုဇတ်သိမ်းသွားတဲ့အခါမှာကောင်းရာတုဂတိရောက်ဖို့ဆိုတဲ့မျှော်လင့်ချက်ဟာဒါနောက်ဆုံးမျှော်လင့်ချက်လို့ပြောရမှာပါအေးလူသားတွေဟာကမ္ဘာပေါ်မှာရှိတဲ့လူသားတွေအားလုံးဟာဒီမျှော်လင့်ချက်နဲ့ ပေါင်းများစွာနေထိုင်နေကြတာဖြစ်တယ်။ဒါကြောင့်မို့လို့နှစ်ဟောင်းတစ်ခုကုန်လို့နှစ်သက်တစ်ခုဂျုံလာတိုင်းဒီလိုမျှော်လင့်ချက်တွေကိုကြီးစွာထားပြီးတော့လာကြတယ်။လူလောကမှာချမ်းသာဖို့အဆအဆရရအဆင်ပြေဖို့ ဆိုတဲ့နေရာမှာဘယ်လိုဟာတွေကချမ်းသာတာတော့ချမ်းသာဒုက္ခဆိုတာလူတွေကမျှော်လင့်ချက်အတိုင်းရလာတဲ့အခါမှာဘယ်လိုချမ်းသာမျိုးတွေရတယ်လဲလူတွေရရှိနိုင်တဲ့ချမ်းသာကိုလည်းမြတ်စွာဘုရားကဟောကြားထားတာရှိတယ်နံပါတ်၁လူတွေရရှိလာတဲ့မျှော်လင့်ချက်အတိုင်းအောင်မြင်လာလို့ရရှိလာတဲ့ချမ်းသာကအဋ္ဌိဒုက္ခရှိချမ်းသာတဲ့ရှိချမ်းသာဆိုတာ ကိုယ်မှာစီးပွားဥစ္စာတွေအစဉ်ပြေလို့ပစ္စည်းဥစ္စာတွေရှိတယ်စိန်ရွှေရတနာတွေရှိတယ်လိုအပ်ထာမန္တမြတ်လူ့ဘဝလိုအပ်ချက်မန္တမြတ်ကိုယ်မှာပြည့်ပြည့်စုံစုံရှိတယ်အဲ့ဒီပြည့်ပြည့်စုံစုံရှိတာကိုအကြောင်းပြုပြီးတော့ဒုက္ခသောမနတ္တကိုချမ်းသာမှုစိတ်ချမ်းသာမှုလေးတွေရကြတယ်ဒါကိုမြတ်စွာဘုရားကအဋ္ဌိဒုက္ခရှိလို့ရတဲ့ချမ်းသာမျိုးတဲ့ဒါလူတွေခံစားရတဲ့ချမ်းသာတစ်ခုပဲ
ရှိတော့မဲ့ချမ်းသာနိုင်တာမရှိတော့ဘူးဆိုလို့ရှိရင်ချမ်းသာဒုက္ခလည်းပဲဆုံးရှုံးသွားနိုင်တယ်ဒါကြောင့်မို့လို့ဒီမြဲတဲ့အရာတော့မဟုတ်ဘူးရှိနေတုန်းမှာခံစားရတဲ့ဒုက္ခမျိုးတဲ့အဋ္ဌိဒုက္ခနောက်လူတွေအခါအားရစွာရတဲ့ချမ်းသာဒုက္ခတစ်မျိုးကဘာတုံးဆိုရင်ဘောကဒုက္ခအတုံးပြုရတဲ့ချမ်းသာအတုံးပြုရလို့ဖြစ်ပေါ်လာတဲ့ချမ်းသာ တိုင်းစီလိုတိုင်းနဲ့နေရာတဲ့ကာစီလိုကာစီရတယ်ပစ္စည်းဥစ္စာတွေရှိလို့ပစ္စည်းဥစ္စာတွေကိုအသုံးပြုပြီးတော့မိမိလိုချင်တာတွေရတယ်မိမိလိုရင်ဆန္ဒတွေဖြည့်တင်းလို့ပစ္စည်းဥစ္စာတွေသုံးဆွဲလို့စိတ်ချမ်းသာမှုကိုချမ်းသာမှုလေးတွေရအဲ့ဒီစိတ်ချမ်းသာမှုကိုချမ်းသာမှုတွေဟာဘောဂဒုက္ခလို့ခေါ်တယ်ရလာတဲ့ပစ္စည်းဥစ္စာကိုသုံးဆွဲရခြင်းကြောင့်ဖြစ်ပေါ်လာတဲ့ချမ်းသာတဲ့ ဒီချမ်းသာမျိုးကိုလည်းပဲလူတွေခံစားကြရတယ်ပေါ့ဒါလည်းပဲသုံးဆဲနေတဲ့အချိန်အင်မတန်တူတောင်းတဲ့ချမ်းသာဒုက္ခလို့ခေါ်ရမှာပါသုံးဆဲတဲ့အချိန်မှာသာရတာအသုံးမပြုနိုင်ဘူးဇမ္မာရေးကြောင့်တော်လည်းကောင်းအခြေအနေတစ်မျိုးမျိုးကြောင့်တော်လည်းကောင်းအခြေအနေမပေးလို့မပေးလို့တော့ကြောင့်လည်းကောင်း
mà tông xoay à bù xoay đi chăn là tu khai này lười cũng nên sống chung đó để chăn là tu khai miêu phết đấy đa giáo mu đa lẽ khai mà đấy chăn là miêu rồi mà học phụ nữ để giá sĩ để chăn là tâm miêu vậy nào đó khu vực ba rồng xoay lười đấy hả xem bây giờ lớp chín gì, sinh viên đủ chơi lớp chín gì, chơi tiền đi đặt đá để xí đấy, chơi xí đi để bốc đi, chơi bò mà, âm nhạc đang xếp bù phan gia à, để chỗ này anh em à, số lớn xí, chơi ubi rồi lâu lâu ra làm chuyện đó cho, lưu ý xí thế mà âm nhạc đang phi xí đi đấy, chơi đi cũng bông mang bê đi bộ nhà, để âm nhạc đang xếp hạ phi xí đi đấy. Lá rừng mìm nhắm mìm nhắm sân đi yam mèo sợi. Chuỗi đi xin đi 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 anh nên nhớ tu khai lục khổ để chuyên kiến để chăn đa, tu nhớ gì bây giờ sẽ chuyên mới hiểu, chuyên mới hiểu thì được chưa? Nào giờ này khai nào mày, tao giờ này khai tao mày, chuyên mới hiểu thì được chưa? Khi nào lúc xây thêm mà bù lâu đi làm gì mới hiểu, chuyên kiến để chăn đa hà lên lỗ gam mà, để khai đi ăn lười ra này để chăn đa mới biết thì được chưa? Anh nên nhớ tu khai đấy, ở đây chuyên kiến để chăn đa mới có lấy về. Lưu đi nhỏ linh chất thầy gà, đặc khu giá là đặc tế tế đế. Thế thôi đi chăn đà đi hà. Thế sau này khu đó, đánh đà bò mà, mì bí rõ giá là đặc chăn đà đi, phía đi đưa chào. Thế bí rõ, xem nhận đặc chăn đà miêu rõ, mà hậu phú đấy. Nào sau, đặc kết chăn đà sử là, bè lưu chăn đà miêu rõ sử hình. À nà huy sá tư khá, à biết mẹ chăn đà hà, chăn đà sử hình. Sau đó, ở thì tu khai si chán na sau đây thế mà, ở biết được khu chú lòng thà lo xin si bị mà si chán na của loạn mô bị rồi, sinh ra cha đấy. Bỏ cả tu khai sau này đau này nó lại về, ở biết được khu si niệm bằng lo xin bỏ cả tu khai cả lại về, lưu ý sự cố, chăm như thế này mà mà hậu phu. Ở biết được khu si niệm lo xin, có na cái chuyên kiến này chán na cả lại về, cái này mà mà hậu phu. Đã cho một lúc, lưu lâu gà mà, ta mô xì xô, à khai mà dông chăn nà xô ra gà rộ, nhớ xò bia gà, à nà huy xà tư khá, à biên mẹ chăn nà. Cô nì nè, kai gà à biên miêu, vô xì gà à biên miêu, mà nô gà à biên miêu, bè bè gà lè chì chì, biên mù đà khu chú lòng thà ra mà xì vù, xô lô xì, ế rì bò gù yà xì đè, à biên kinh xìn lô, xây thế mà chăn đã biểu hiện ra để chăn đã ha, con nào gặp biểu hiện, sao đông ra để xí để chăn đã được, sao đông ra để chăn đã được, chuyên kiến để chăn đã được để bù bì được cao để chăn đã được khử được nhất sao vậy thì được khó lắm ha. Ở lối cái lối đó đi ha, nhiều linh giới đến nơi này, khá ở lối đó chăn đã được khai ra đấy, ở đây chăn đã được khai ra cái, ở bên mấy chăn đã xơ ra chưa rồi. Lưu đại gia gia ram hoa phu. Si chăn đa khán giả lê lưu lê bì mê chăn đa gia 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 đi chăn đã lấy miêu mà đó, con sông nó chăn đã miêu chết bả đấy. Ở lưu lão gà mà, ở đại đa đặc khu áp chế, lưu địa miêu linh chết đi, lưu yên san đa đi, nên để khai tâm nhà mà miêu miêu phong mông đuôi đỏ bì đó, miêu linh bì đó nề già đó, sự miêu miêu đau nhà đấy. Mình ngà là bao nè biết sâu nhà bà gì, tự ưu lê về. Mình ngà là sau đấy sẽ lâu nè của tông nhà bì đó. Miêu linh chân nè lưu lọ cảm hẳn đi cha đấy. Mình ngà là sau đấy sẽ lâu hả, ta đi tháo bộ cao nàng à đó.
Loki mingala net logo dra mingala lo dilo na myo khwe pi do mat da bo lo at de loka ga yu sa tha de mingala lo yu sa tha de a ya de ha a kong lon de ke mingala a sit phit khat la lo so lo yat saw pya ga de ke mingala a sit ma phit bu de de ke mingala a sit ko မြတ်စွာဘုရားမင်္ဂလာတုတ်တံမှာ38ဖြာမင်္ဂလာတရားများကိုခေါ်ထားတာဖြစ်လို့ဘုရားဘာသာဝင်သူတော်စင်များကတော့38ဖြာမင်္ဂလာအကြောင်းသိကြကောင်းကျိုးချမ်းသာကိုရရှိနိုင်ဖို့အခြေအနေကောင်းနေအကြောင်းတရားကောင်းနေမိမိတို့တဏ္ဍာမှာတကယ်ဖြစ်မှတကယ်မင်္ဂလာဆိုတာရရှိနိုင်ပါတယ်အေးလောကလူတွေကတော့မျက်စိက နှစ်သက်စရာကောင်းတဲ့အာယုန်လေးကြီးနူးစရာကောင်းတဲ့အာယုန်လေးလှပတဲ့အာယုန်လေးတစ်ခုကိုမြင်လိုက်ရလို့ရှင်မင်္ဂလာရှိလိုက်တာလို့ယုံကြည်ကြတယ်။နားကသာရတဲ့အတန်ကိုကြားတယ်ကောင်းသတင်းကြားတယ်မင်္ဂလာရှိလိုက်တာလို့ယူဆကြတယ်။ထို့တူပဲနှာခေါင်းကတော့လျှာကတော့ခန္ဓာကိုယ်အထီးအတွေ့တို့ ချမ်းသာတဲ့အထီးအတွေ့လေးတွေထွီးတွေ့ရတဲ့အခါမှာမင္လာရှိလိုက်တာလို့ယူဆကြတယ်။အဲ့ဒါတွေကတော့တကယ်မင္လာအစစ်တွေမဟုတ်ပါဘူး။အကြောင်းကြောင့်ဖြစ်ပေါ်လာတဲ့တာမအကျိုးတရားလေးတွေလူတွေမှာမမြင်နိုင်တဲ့အကြောင်းတရားလေးတွေကြောင့်မို့လို့ရရှိလာတဲ့လောကီမင္လာလေးတွေမျှတာဖြစ်ပါတယ်။ တကယ်ထိုးမင်္ဂလာခိုင်မြဲတဲ့မင်္ဂလာမဟုတ်လို့တကယ်စစ်မှန်တဲ့မင်္ဂလာဆိုတာကတော့ဒီဘဝထဲမှာကဘူးဒီဘဝမှာလည်းအရာရာအောင်မြင်တယ်တပ္ပထမပ္ပရာဇိတာလို့ဆိုတဲ့အတိုင်းဘယ်အရာမှအရှုံးမရှိအရာခတ်သိန်းကိုအောင်မြင်ပြီးတပ္ပထသွတ်ထိန်ဂစ္ဆန္တိချမ်းသာဒုက္ခတွေရနိုင်တယ်ဆိုတဲ့တကယ်စစ်မှန်တဲ့အကြောင်းတရားတွေကိုအခြေခံပြီးတော့ဖြစ်ပေါ်လာတဲ့ မင်္ဂလာကမှတကယ်မင်္ဂလာအစစ်လူတွေယူဆတဲ့မင်္ဂလာကတကယ်မင်္ဂလာအစစ်မဟုတ်ဘူးသို့တော်လောကလူတွေကမင်္ဂလာနဲ့ကံတရားလို့နှစ်ဦးခွဲပြီးနှစ်ခုခွဲပြီးတော့ပြောတဲ့အခါမှာဘုရားမြတ်စွာဘုရားကိုကိုယ်ခွေစိတ်ကတဲ့ဥပဒကဥပဒိကမှာများအနေနဲ့မင်္ဂလာတဲ့မင်္ဂလာဆိုဒီမှာလောကီမင်္ဂလာကိုယုံနာတဲ့ကံကိုယုံဖို့ မြတ်စွာဘုရားကကံဆိုတာကိုလှုပ်တာကိုပြောတာကိုယ့်ရဲ့လှုပ်ရက်တွေကိုယ့်ရဲ့စိတ်ကူးတွေကိုယ့်ရဲ့ပြောဆိုမှုတွေကိုယ့်ရဲ့ကာယကံမြောက်လုံးမှုတွေအဲ့ဒီကရရှိလာတဲ့အကျိုးတရားကိုယုံကြည်တာကံကိုယုံကြည်မင်္ဂလာကိုယုံကြည်ပြီးတော့ကံကောင်းအောင်မလုပ်ဘူးဆိုလို့ရှိရင်ဘုရားမြတ်စွာဘုရားကိုကိုယ်ွယ်တဲ့ပုဂ္ဂိုလ်ဖြစ်တော်လဲပဲ ထိုပုဂ္ဂိုလ်ကအစစ်မြင့်တဲ့ပုဂ္ဂိုလ်မဖြစ်နိုင်ဘူးတဲ့မြတ်စွာဘုရားကကံကိုအလေးနဲ့ထားရမယ်မင်္ဂလာတဲ့ကံကိုအလေးနဲ့ထားရမယ်လို့လောကီမင်္ဂလာနဲ့ပတ်သက်ပြီးတော့ဟောတယ်အဲ့တော့လောကလူသားတော်တော်များများကတော့မင်္ဂလာရှိတဲ့အရာလို့သတ်မှတ်လိုက်တာဟာမျက်စိထဲမှာမြင်ရလို့ ကြည်နူးစရာလေးတွေနားထဲကကြားလို့ကြည်နူးစရာလေးတွေဒီအရာလေးတွေပေါ်မှာပဲသုံးသပ်ပြီးတော့မင်္ဂလာရှိတယ်လို့သတ်မှတ်ကြတယ်အဲ့ဒီမင်္ဂလာဟာတကယ်တော့ခိုင်မြဲတဲ့အရာတစ်ခုမဟုတ်ဘူးတဲ့တကယ်မင်္ဂလာအစစ်ဆိုတာတော့38ပါးသောအကြောင်းတရားတွေအတိုင်းလိုက်နာကျင့်သုံးလို့ရရှိလာတဲ့ဘဝလမ်းကြောင်းဖြောင့်တန်းတဲ့ ရခသိန်းကိုအောင်မြင်တဲ့အခြေအနေတရက်ဒေတာလင်တကယ်မင်္ဂလာအစစ်ဖြစ်တယ်အဲ့ဒီတကယ်မင်္ဂလာဖြစ်ဖို့ရအတွက်ဘုန်းကြီးတွေဘာလို့ဆရာလိုသလဲလို့ဆိုလို့ရှင်38ဖြာမင်္ဂလာတဲမှာပါတဲ့အကြောင်းတရားတွေတဲမှာတံပတ္တိဆက်လို့ဆိုပြီးတော့ဆက်ကသုတ်တံမှာမြတ်စွာဘုရားဟောထားတယ်ဆက်ကဆိုတာ အကြောင်းကျိုးဆက်သွယ်ပြီးလိဘတ်ပြီးဖြစ်တတ်တဲ့သဘာဝတရားကိုဆက်ကလို့ခေါ်တယ်။
တခုနဲ့တခုဆက်ဆံပြီးတော့မှဖြစ်လို့ရှိတဲ့သဘာဝတရားအဲ့ဒါကိုတမ္ပတ္တိဆက်အဲ့ဒီတမ္ပတ္တိဆက်လေးချက်ညီအောင်ကျင့်သုံးသွားမယ်ဆိုလို့ရှိရင်လူတွေရဲ့မျှော်လင့်ချက်တွေလူတွေရရှိတဲ့ချမ်းသာဒုက္ခတွေဒါတွေဟာသာဝရခိုင်မြဲပြီးတော့မိမိမျှော်လင့်ချက်အတိုင်းအောင်မြင်နိုင်ပါတယ်တမ္ပတ္တိဆက်၄မျိုးဆိုတာတခြားမဟုတ်ပါဘူးနံပါတ်၁ကပတိရူပဒေသဝါဒတင်းတင်းလျှောက်ပတ်ကောင်းမြတ်သောအရမနေခြင်းဆိုတာလူတွေဟာမိမိဘယ်နေရာမှာပဲမွေးမွေးကိုယ်နဲ့တင်းတော်တဲ့နေရာကိုရွေးချယ်ဖို့ဆိုတာအမတန်မှအရေးကြီးပါတယ်ပတိရူပဒေသဝါဒဆိုတဲ့နေရာမှာလည်းပဲအစင်းစင်မိမိတို့ဆောင်ရွက်လုပ်ကင်တဲ့ကိစ္စအားလျော်စွာခွဲခြားမှတ်သားဖို့လိုပါတယ်စီးပွားရေးလှုပ်ချင်သလားစီးပွားရေးဘက်ကတိုးတက်ချင်သလားစီးပွားရေးဘက်ကတိုးတက်ချင်တယ်ဆိုလို့ရှိရင်စီးပွားရေးကောင်းမဲ့အယောင်းဝယ်ဖြစ်ထွန်းတဲ့ဒေတာမျိုးမှနေဖို့လိုပါတယ်ဓမ္မသာလင်အယောင်းဝယ်ကိစ္စအတွက်အယောင်းဝယ်ဖြစ်ထွန်းတဲ့ဒေတာသည်ပတိရူပဒေတာဝါဒအေးအယောင်းဝယ်အတွက်မဟုတ်ဘူးကျမ်းမာရေးအတွက်ဆိုလို့ရှိရင်တော့ယာတိဥရုကောင်းတဲ့နေရာဟာကိုယ့်အတွက်ပတိရူပပါတင့်လျော်တဲ့ proper location ပေါ့သူဆိုင်ရဆိုင်ရရွေးချယ်တတ်ဖို့မြတ်စွာဘုရားကတရေတည်ကြီးဟောတာမဟုတ်ပါဘူးကျမ်းမာရေးအတွက်ဆိုရင်ကျမ်းမာရေးကောင်းတဲ့ယာတိဥရုကောင်းတဲ့ဆရာသမားတွေပြည့်စုံတဲ့ဆရာဝန်တွေရှိတဲ့အကြမ်းမှာဖြစ်ရင်ဆေးဝါးကုလို့ရတဲ့နေရာမျိုးကိုရွေးချယ်ပြီးတော့နေရမယ်တဲ့အေးပညာရေးအတွက်လားပညာရေးအတွက်တိုးတက်ချင်တယ်ဆိုလို့ရှင်ဆရာကောင်းကောင်းတက်ကတော့ကောင်းကောင်းကောလိပ်ကောင်းကောင်းကျောင်းကောင်းကောင်းဟောဒီလိုနေရာမျိုးတွေမှာရွေးချယ်ပြီးတော့နေဖို့လိုပါတယ်ဒါမှကိုယ့်ရဲ့မျှော်မှန်းချက်ဟာအောင်မြင်နိုင်တယ်ဒီလိုဆိုတာအဲ့လိုမဟုတ်ဘူးဒုက္ခခတ်သိမ်ခြုံငင်းရာဖြစ်တဲ့နိဗ္ဗာန်အတွက်တရားချင့်ရင်လေဆိုလို့ရှိရင်တရားဓမ္မထွန်းကားပြီးတော့တရားပြသနိုင်တဲ့နေရာမျိုးဆရာသမားရှိတဲ့နေရာမျိုးရွေးချယ်ရမယ်။ဟောသူ့နေရာနဲ့သူဒီလိုရွေးချယ်တာပฏิရူပတေသတရေတိကြီးမှတ်ထားလို့မရဘူးတရေတိကြီးမှတ်ထားလို့မရဘူးမိမိနဲ့တင့်လျော်တဲ့နေရာတစ်ခုကိုရွေးချယ်ပြီးတော့နေတာဟာအရာရာကိုအောင်မြင်နိုင်တယ်လို့ဆိုတာဒီနေရာမှာဘုရားမြတ်စွာဟောထားတဲ့တုတ်တန်ကလေးတစ်ခုရှိတယ်ဘီလုံးငှက်ကလေးအကြောင်းကိုဘီလုံးငှက်ကလေးဟာအပြင်းမထွက်ပြီးတော့အစာရှာတဲ့အခါကျတော့တိတ်ငှက်ကြီးတစ်ကောင်ရဲ့ထိုးသုံးမှုကိုခံရတယ်အဲ့တော့ဘီလုံးငှက်ကလေးကအော်တဲ့ငါကိုကလော်လီတာကိုနေရကိုမနေဘူးသူများနေရသွားနေလို့ငါဒီလိုခံရတာငါနေရမှာဆိုလို့ရှိရင်တော့ဘယ်လိုငှက်ကြီးတွေဘယ်လိုဂျိုးသိန်းတွေလာလာငါမမှုဘူးနဲ့တွတ်တွတ်နဲ့သူကပြောနေတယ်တွတ်တွတ်ပြောနေတဲ့အခါကျတော့သူ့ကိုကုတ်သွားတဲ့ဂျိုးသိန်းကြီးကမခံနိုင်ဘူးအမေမင်းလူကောင်ကဘယ်နေရာနေနေငါလက်ကလွတ်မယ်လို့ထင်းသလားမင်းနေရာပဲမတော့ဆိုအာကျုံနေရာထဲစားခဲ့တဲ့မှာလို့ဆိုကောင်းပြီမင်းနေရာသွားမင်းငါလာဖမ်းမယ်ပေါ့ဆိုပြီးတော့ဘီလုံးငှက်ကလေးလွတ်လိုက်တာဘီလုံးငှက်ကလေးကပြန်သွားပြီးတော့သူနေတဲ့ထဲစားခဲ့ပေါ်မှာတက်ပြီးတော့သိန်းငှက်ကြီးကိုလှမ်းပြီးတော့စိန်ခေါ်လိုက်တယ်လာခဲ့ပါလာခဲ့ပါဒါကျုပ်နေရကျုပ်ရောက်ပြီခင်ဗျားမမှုဘူးလို့ဆိုတော့ဟိုကောင်ကစိတ်လဲဆိုးတာပေါ့မလောက်လေးမလောက်စားနဲ့သူ့ကိုစိန်ခေါ်ရမလားလို့ဆိုပြီးတော့အတောင်ပိုင်းရုတ်သိမ်းပြီးတော့ထိုးဆင်းလာလိုက်တာထိုးဆင်းလာလို့သူနာရောက်တော့မယ်ဆိုတာကိုလည်းသိလိုက်ရောစုတ်ခနဲ့ဆိုပြီးတော့ထဲစားခဲအောင်ဝင်ဝတ်လိုက်တာဂျိုးသိမ်းကြီးကအရှိန်မထိန်နိုင်တော့ရင်ဘတ်နဲ့ထဲစားခဲနဲ့ဆောင့်ပြီးတော့ဂျိုးသိမ်းကြီးတေပွဲဝင်သွားတယ်ဟောကြည့်ဘလောက်ဖင်အင်အားနေတဲ့အကောင်ပဲဖြစ်ဖြစ်ကိုနေရာကိုနေလို့ရှိရင်တော့အင်အားရှိတာပဲ
အဲ့ဒါကိုမြတ်စွာဘုရားကဟောတာပါပတိရူပဒေသဝါဒဆိုတာရွေးချယ်ရတယ်ကိုယ်နဲ့လိုက်တဲ့နေရာမျိုးကိုရွေးချယ်ပြီလောကလူတွေကဆွဲလေးတစ်ခုရှိတယ်ကိုမွေးတဲ့နေရာတို့ကိုပျော်တဲ့နေရာတို့နေကြတယ်တော်တဲ့နေရာမှာမနေဘူးပျော်တဲ့နေရာမှာနေတယ်လူတွေကနေရာရွေးတာကိုအပျော်နဲ့ရွေးကြတယ်တော်တာနဲ့မရွေးဘူးမြတ်စွာဘုရားကတော်တာနဲ့ရွေးဖို့ပတိရူပဒေသဝါဒကိုဒီလိုဟော အဲ့ဒါကြောင့်မို့လို့နေရာဒေသလေးကိုရွေးချယ်နေတတ်မယ်ဆိုလို့ရှိရင်ကို့အတွက်အောင်မြင်မှုတွေရရှိလာနိုင်တယ်ဒါကိုတန်ပတ္တိဆက်လို့ခေါ်တယ်အရာရာမှာအောင်မြင်နိုင်တယ်ပတိရူပဒေသရွေးသည့်အတွက်ကြောင့်လူတော်လူကောင်းတွေနဲ့တွေ့ရတာဆိုတဲ့အကြောင်းတစ်ခုထပ်ရလူတော်လူကောင်းတွေနဲ့တွေ့တော့ဘာဖြစ်တုံဆိုရင်လူကောင်းနဲ့ပေါင်းသည့်အတွက်ကြောင့်စိတ်ကောင်းနှလုံးကောင်းထားတတ်တယ်ကောင်းတဲ့အလုပ
ဒီဘဝကုသိုလ်ကောင်းမှုတွေရှိလာခဲ့တယ်ကုသိုလ်ကောင်းမှုတွေလောက်လာတယ်ဒီဘဝမှာလည်းလောက်လာတယ်တေဘဝလည်းကုသိုလ်ကောင်းမှုတွေရှိတယ်လူကောင်းတဲ့ပေါင်းသည်အတွက်ကြောင့်ဆိုပါစို့တရားပွဲတွေသွားပြီးတရားနာတဲ့မိတ်ဆွေနဲ့ပေါင်းသည်အတွက်ကြောင့်ကိုယ်လည်းတရားနာဖြစ်တယ်အလှူတန်းဝါသနာပါနဲ့မိတ်ဆွေနဲ့ပေါင်းသည်အတွက်ကြောင့်ကိုယ်လည်းအလှူတန်းလုပ်ဖြစ်တယ်ဒီလောက်ဆောင်ထိ
ထုတ်ဖြစ်တယ်ဆိုတော့ဟောကုသိုလ်တွေရပုဂ္ဂိုလ်စာကတ္တပုံညာတာဖြစ်အဲ့ဒီကနေပြီးတော့လူတော်လူကောင်းတွေနဲ့ပေါင်းတယ်ကုသိုလ်ကောင်းမှုတွေလုပ်ဖြစ်လာတယ်နောက်ဆုံးအဓိကအချက်ကဘာဖြစ်လာတော့ဆိုအတ္တတမ္မာပဏိတိတဲ့ကုကုကုနေတတ်ထိုင်တတ်လာကောင်းကောင်းထားတတ်လာစိတ်ထားတတ်လာ တရားဓမ္မနာယူသဖြင့်ဘယ်လိုစိတ်ထားရမလဲဘယ်လိုနှလုံးထားရမလဲဆိုတာတွေသဘောပေါက်လာသည့်အတွက်ကြောင့်အတ္တတမ္မာပဏိတိဆိုတဲ့မိမိကိုမိမိစိတ်ကောင်းအောင်ပြုပြင်ပြီးတော့နေတတ်ထိုင်တတ်လာတယ်အဲ့ဒီတမ္ပတိစက်ကတော့အခုပြောခဲ့တဲ့အထက်မှာအတ္တတမ္မာပဏိတိဆိုတဲ့စက်ဟာအရေးကြီးဆုံးပါပဲအတ္တတမ္မာပဏိတိအထီအောင် ရောက်သွားပြီဆိုလို့ရှိရင်ကိုကျင့်တရားမကောင်းသေးဘူးဆိုရင်ကောင်းအောင်ပြုပြင်တယ်အတ္တတမ္မာပဏိတိဒါနကောင်းမှုတွေမရှိသေးဘူးဆိုရင်ဒါနကောင်းမှုတွေလုပ်လာတယ်ဘာဝနာကောင်းမှုတွေမရှိသေးဘူးဆိုရင်ဘာဝနာကောင်းမှုတွေကျင့်ကြံကြိုးကိုအားထုတ်လာတယ်တရားဓမ္မနဲ့ပတ်သက်ပြီးတော့အသိနည်းနေတယ်ဆိုရင်အသိများလာအောင်ကိုယ့်ကိုယ်လေ့လာတယ်ဖတ်ရှုတယ် အတ္တတမ္မာပဏိတိကိုယ့်ကိုယ်ကိုပြင်းလာပြင်းလာသည့်အတွက်ကြောင့်ကိုဟာလူကောင်းတယောက်ဖြစ်လာအရေးကြီးဆုံးကဟောဒီတမ္ပတ္တိဆက်၄မျိုးထဲမှာအတ္တတမ္မာပဏိတိဆက်ဟာအရေးကြီးဆုံးပဲတဲ့အတ္တတမ္မာပဏိတိကနေပြီးတော့ဉာဏ်ဆက်တွေကိုထိန်းသွားလို့ရတယ်အကယ်၍အတ္တတမ္မာပဏိတိဆိုတာပြတ်သွားလို့ရှင်ဉာဏ်ဆက်တွေကတစ်ခုမှအကူအညီမပေးနိုင်တော့ဘူး စဉ်းစားပြီးတော့ကြည့်လေဘုရားမြတ်စွာနဲ့ဤကိုဝန်ခွဲတော်ပြီးတော့မြတ်စွာဘုရားကိုစမ်းကြည့်မဲ့လှုပ်သွားတဲ့သာသနာပေါ်မှာဘုရားမြတ်စွာရဲ့တပည့်တာဝကတပါးအနေနဲ့ယဟန်တော်တပါးအနေနဲ့ဝင်ရောက်လာတဲ့ရှင်တေဝဒတ်အကြောင်းကိုသိရှင်တေဝဒတ်ဟာအတိတ်ကကုသိုလ်ကံရှိခဲ့တယ်ပုပ္ပေစာကတ္တပုံညတာအတိတ်ကကုသိုလ်ကံရှိသည့်အတွက်ကြောင့်ဘုရားနဲ့တောင်အမျိုးတော်ပြီးတော့မင်းသားဘဝရောက်လ
ဖျားဖွားတော်မူတဲ့ကပိလဝုန်နဲ့မလားမကမ်းမှာရှိတဲ့ဖျားရဲ့ဇာတိဒေသဖြစ်တဲ့ကပိလဝုန်နဲ့မလားမကမ်းမှာရှိတဲ့ဒေဝဒဟဆိုတဲ့နေရာမှာသူမိသားစုနေထိုင်တာဖြစ်တော့ပတိရူပဒေသဝါသပဲတင့်လျော်တဲ့အရာမှလည်းသူနေတယ်ရသောဖျားနဲ့ရှင်သာရိပုတ္တရာစတဲ့သူတော်ကောင်းနေနဲ့လည်းသူတွေ့တယ်။
တွေ့လို့တရားကျင့်လို့စာပေညီနေထီအောင်ပေါ့ရောက်အောင်မြင်ခဲ့တယ်သို့တော့ကုကုကုပြုပြင်ထိမ့်သိမ်မှုဆိုတာမရှိဘူးစိတ်ကောင်းနှလုံးကောင်းထားပြီးတော့တရားဓမ္မဆက်လက်ပွားများရမှာမပွားများပဲနဲ့မြတ်စွာဘုရားကိုအန်တုလာတယ်ဘုန်းတော်ကြီးကြီးကျင်လာတယ် ဖြတ်လန်းကဖျားဖြစ်ချင်လာတယ်ဆိုတာတွေနဲ့အတွေ့အခေါ်တွေမှားပြီးတော့အတ္တတမပဏိတိဆက်ဖြစ်ပြတ်သွားတာနဲ့တပြိုင်နက်ရှင်ဒီဝရရဲ့အခြေအနေတစ်ခုဟာနော်ရဟန်းဘုရားကနေပြီးတော့နောက်ဆုံးအချိန်မှာမြေမြူပြီးတော့အဝိဇိငရဲ့ကြာသွားသည့်အထိအောင်ဒုက္ခတွေကြုံရတယ်ဟောဒီတမ္ပတိဆက်၄ပါးထဲမှာတကယ်အရေးကြီးဆုံးဆက်ဟာ အတ္တတမပဏိတိဆက်ပါပဲအတ္တတမပဏိတိဆိုတဲ့ကိုယ့်ကိုယ်ကိုယ်စိတ်ကိုပြုပြင်ပေးတာကိုယ့်ကိုယ်ကိုထိန်းသိမ်းတာဆိုတာအရေးတကအရေးကြီးဆုံးတဲ့မှာထိတ်ကနေတဲ့အကြောင်းတရားတစ်ခုပါဒါကြောင့်မို့မြတ်စွာဘုရားလူတွေရဲ့မျှော်လင့်ချက်တွေလူတွေရရှိခြင်းနဲ့ချမ်းသာတွေအဲ့ဒီချမ်းသာတွေမျှော်လင့်ချက်တွေရခြင်းတယ်ဆိုလို့ရှိရင်တဲ့ လူတွေရဲ့တဏ္ဍာမှာဘာပြည့်စုံအောင်လုပ်ရမလဲလို့ဆိုရင်နံပါတ်1တဏ္ဍာတံပရာတရားတရားနဲ့ပြည့်စုံအောင်လုပ်ရမယ်တရားဆိုတာ confidence ကိုယ်လုပ်တဲ့လုပ်ငန်းပေါ်မှာစိတ်ဝင်စားတာယုံကြည်တာကုသိုလ်တရားနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတာယုံကြည်တာတတ္ထာလို့ခေါ်တယ်အဲ့ဒီတတ္ထာတရားဟာအမတန်မှအရေးကြီးတယ် တရားတရားရှိလာပြီဆိုရင်ခုနမျှော်လင့်ချက်တွေအတိုင်းဖြစ်လာပါတယ်တရားတရားရှိလာတဲ့ပုဂ္ဂိုလ်တယောက်သည်စိတ်ကြည်နူးတယ်စိတ်ကြည်သည့်အတွက်ကြောင့်ကောင်းတဲ့အလုပ်တွေစိတ်ဝင်စားလာတယ်ဒါနာကောင်းမှုတွေလုပ်တယ်သီလတွေစောင့်တည်တယ်ကမ္မထဘာဝနာတွေပွားများအထုတ်တယ်ကောင်းတာတွေလုပ်သည့်အတွက်ကြောင့်ကောင်းကျိုးချမ်းသာတွေရလာနောက်တစ်ခုအရေးကြီးတာကဘာလို့ဆိုရင် သီလတံပရာကိုချင်းတရားကောင်းဖို့လို့တယ်လောကလူတွေမှာကိုချင်းတရားပြတ်သွားပြီဆိုလို့ရှိရင်ဇာနာတွေထိန်းလို့မရဘူးဒါအတ္တတမပဏိတိဆိုတဲ့စက်အတွင်းထဲကအစိပ်ပိုင်းလေးတွေလို့ပြောလို့ရတာပေါ့ကိုကိုကိုထားဆိုတာကိုကိုကိုကောင်းအောင်ထားတယ်ဆိုတာတရားတရားရှိအောင်ထားတရားတရားမရှိသေးရင်ရှိလာအောင်လုပ်ရမယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ် ကံကံကြီးအကျိုးကိုယုံကြည်တယ်လက်ခံတယ်ဆိုတော့ကမ္မတက္ကတသမာဓိဋ္ဌိအခြေခံတဲ့တရားတရားဘုရားမြတ်စွာအမှန်တရားကိုဟောကြားနိုင်တယ်ဘုရားမြတ်စွာရဲ့ဉာဏ်တော်ကြီးကိုလက်ခံယုံကြည်တဲ့တတ္ထတရားအဲ့ဒီတတ္ထတရားတွေရှိလာပြီဆိုလို့ရှိရင်ကောင်းတဲ့အလုပ်တွေလုပ်ပြီးကောင်းတဲ့အလုပ်တွေလုပ်သည့်အတွက်ကြောင့် တဏ္ဍာရှိလာတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာသီလဆိုတာလည်းပြည့်စုံလာတတ်တယ်။ဒါကြောင့်မို့တဏ္ဍာနဲ့ပတ်သက်ပြီးတော့စာပေကျမ်းဂန်များမှာမျိုးစိတ်ကလေးနဲ့တဏ္ဍာနဲ့အလားတရံတူတယ်တဲ့။ဘယ်လိုတူတယ်လဲလို့ဆိုရင်မျိုးစိတ်ကလေးကအလုံးနှစ်ခုကိုလုံးတယ်တဲ့။တဏ္ဍာကလည်းအလုံးနှစ်ခုကိုလုံးတယ်။မျိုးစိတ်ကဘယ်လိုအလုံးနှစ်ခုလုံးတုံးလို့ကြည့်လိုက်မယ်ဆိုရင် မျိုးစိတ်လေးတစ်ခုကိုစိုက်လိုက်တာနဲ့တပြိုင်တည်းထိုးမျိုးစိတ်လေးကအောက်ကိုအမြင့်ကလေးဆင်းလာပြီးတော့အပေါ်ကိုအညောက်ကလေးတက်လာတာဟောအလုံးတစ်ခုကိုသူတပြိုင်တည်းလှုပ်တယ်အဲ့ဒါလိုပဲတတ္ထတရားရှိလာပြီဆိုလို့ရှင်ကိုကျင်တရားထိမ့်သိမ့်မှုဆိုတဲ့အမြင့်ကလေးဆင်းတက်လာတယ်တမထဝိပဿနာခြင်းစဉ်ကိုချင့်ညင်းလို့ဆိုတဲ့အညွန့်အညောက်ကလေးလည်းတက်လာတယ်ဟောဒါတရားတရားရှိမှဖြစ်လာတာဒါကြော
ကိုကျင့်တရားထိန်းသိမ်းစောင့်ရှောက်လာတယ်။ကိုကျင့်တရားထိန်းသိမ်းစောင့်ရှောက်လာပြီးတော့နောက်တစ်ခုလိုအပ်ချက်ကဘာတော့ဆိုရင်စာခတ်တံပရာလောကမှာလူတွေဟာရရှိလာတဲ့ပစ္စည်းကိုကိုတယောက်ထဲမှာမသုံးသင့်ဘူး။အများနဲ့ရှယ်ယာလုပ်ပြီးခွဲဝေပြီးတော့သုံးသင့်တယ်။ကိုတယောက်ထဲသုံးဖို့ဆိုတဲ့ဒီမစ္စရိယတရားလွှမ်းမိုးနေလို့ရှိရင် ထို့ပုဂ္ဂိုလ်ဆိုဆိုင်ယတီမှာအကျိုးပြုတဲ့ပုဂ္ဂိုလ်မဖြစ်ဘူး။အကျိုးပြုတဲ့ပုဂ္ဂိုလ်မဖြစ်သည့်အတွက်ကြောင့်ဆိုဆိုင်ယတီကလည်းသူ့ကိုပြန်ပြီးတော့အကျိုးပြုမှာမဟုတ်ဘူး။
ဆိုဆိုင်အတီထဲမှာစိတ်ချမ်းမြေ့ပြီးတော့ပျော်ရွှင်ချမ်းမြေ့မဲ့ပုံကူမျိုးမဖြစ်နိုင်ဘူးတဲ့ဒါကြောင့်မို့လို့ဆိုဆိုင်အတီထဲမှာနေလို့ရှိရင်ကိုယ်မိသားစုအတွင်းမှာပဲဖြစ်စေအများနဲ့မျှဝေပြီးတော့သုံးဆွဲတရရမယ်ဆွန့်လွတ်နိုင်ရမယ်ကိုယ့်ရဲ့အခွင့်အရေးတွေအတွက်နင့်နာခံနိုင်ရမယ်စာကားတမ်းမလားဆွန့်လွတ်နိုင်တယ်အရာရာမှာတွေ့ကပ်ပြီးတော့မနေဘဲနဲ့ပေးနိုင်ကန်း
say when Zare, Tabawa diari, Shiame, Eda Hasagat Namra, look call it. Eddie, a chenna, Piso Mule, Lure. Now the coo, Yejizonga, Pinya Damarabe. A dilly man Yamina Shibusura, a Yayama, a Yeji, a Yebas on the coo. Pinya Surenia, Pinyaha. Baloading the lay, Bamaloading Bule. Loading Maloading, who quetcha eat a Pinyaha, take Yejibar. Pajon Yeji Lelusin. Loading Maloading, ma, Madi Uso Lushi, eh? Loading Najaro Malobu, Maloading Najaro Lobmide. At a low piatana, that I'm a she who log up. Maloading Nago, Lobmidi, a dredgeon, a pipsy the low, Loading Nago, Malodi dredgeon, a pipsy day. ตลอดโลกหลูတွေကหลูเดียวตะซงตะคู่เสียတို့ခရောက်ပြီဆိုရင်အေးဒီလူကဆင်းရဲဒုက္ခရောက်မှာဗောမလုတ်တဲ့နာတွေလှုပ်တာကိုလို့ဒီလူပြောလို့ရှိကြတယ်သို့တော့လေဒီလူကလှုပ်တဲ့နာမှာမလှုပ်ဖဲကိုဆိုတာမျိုးအပြောမျိုးသိပ်ပြီးတော့မရှိဘူးအဲ့ဒီနှစ်ခုဟာတူတူပဲလို့ဆိုတယ်မလှုပ်တဲ့နာကိုလှုပ်တာဟာအပြစ်ဖြစ်တယ်လို့လှုပ်တဲ့နာကိုမလှုပ်လို့ရှိရင်လည်းအပြစ်ပဲ ธรรมะอเมญเนี่ยฉิเมย์ဆိုလို့ရှင်စက္ကန့်ပိုင်းအတိုင်းကူးနေတာပါအဟောင်းကုန်ပြီးတော့အတိတ်ကိုပြောင်းနေတာပါဒီလကုန်ရင်နောက်လလဲပဲဒါလအတိတ်ကူးနေတာပါပဲဒီကနေ့ကုန်လို့နောက်တည့်ရက်ဆိုတာလဲပဲရက်အတိတ်ကူးနေတာပါဒီနာယီကုန်လို့နောက်နာယီဆိုတာလဲဒါအတိတ်ကူးနေတာပါနောက်ဆုံးမှာဒီစက္ကန့်လေးကုန်သွားလို့နောက်စက္ကန့်ဆိုတာလဲကူးနေတာပါနေ့စဉ်နဲ့အမြအတိတ်အတိတ်တွေကြီးပါပဲ အဲ့ဒါလို့အတိတ်အတိတ်တွေအဟောင်းအဟောင်းတွေချုပ်သွားပြီးတော့အတိတ်အတိတ်တွေပေါ်လာနေတယ်ဆိုတာလောကရဲ့မမြဲတဲ့ယက်တီမနေတဲ့အစင်သာဝရရွှေ့ပြောင်းနေတဲ့သဘာဝတရားကြီးများသာဖြစ်ပါတယ်တကယ်စဉ်းစားကြည့်မယ်ဆိုလို့ရှိရင်အတိတ်ကိုမျှော်တာဟာတဏှာလောဘဆွမ်းဆောင်မှုတစ်ခုသာဖြစ်ပါတယ်အတိတ်ကိုမျှော်လင့်ခြင်းသည်တဏှာမကင်းသူတို့ရဲ့အတွေးတစ်ခုများသာဖြစ်ပါတယ် နေ့စဉ်နဲ့အမျှကြည့်လေဒီကနေ့နေကြီးထွက်လာပြီးတော့ဝင်သွားလို့ရှိရင်လက်ဖြင့်ကနေအစ်စ်ပေါ့လက်ဖြင့်ကထွက်လာတဲ့နေဟာနေအစ်စ်ပဲအဲ့တော့ဒီလိုလာရီနေရီအစ်စ်အစ်စ်ပြောင်းနေတဲ့အချိန်တွေကိုတော့အစ်စ်လိုမထင်ဘူးနည်းနည်းလေးကြားလာတဲ့အခါကျတော့ဆက်နှစ်လရပောင်း365ရက်ကြာညောင်းလာတဲ့အခါကျတော့ အေးဒါနှစ်ဟောင်းကုန်လို့နှစ်တိရောက်လာပြီလို့လူတွေကတတိထားမိလာတာပါဝိပဿနာဉာဏ်နဲ့ဆင်ញင်သုံးသပ်မယ်ဆိုလို့ရှိရင်စက္ကန့်ပိုင်းမှာအတိတ်အတိတ်ပြောင်းနေတယ်လို့ဒီလိုသိလာနိုင်ပါတယ်အဲ့ဒီတော့အတိတ်ပြောင်းတာတွေကိုမျောလင့်နေမယ်ဆိုလို့ရှိရင်တော့တဏှာလောဘရဲ့အမြင်နဲ့မျောလင့်နေတာသာဖြစ်ပါတယ်ထို့မျောလင့်ချက်တွေဟာတဏှာရဲ့မျောလင့်ချက်တွေဟာမရက်သေးသမျှ ကိုမျောလင်းချက်တွေဟာဖြစ်လာမှာတော့မဟုတ်ပါဘူးအကောင်းတွေကြီးဖြစ်မလာနိုင်ပါဘူးဘာကြောင့်လို့ဆိုလို့ရှင်လောကမှာမိမိတို့လုံဆောင်နေတာအကောင်းလဲလုတ်တယ်လို့အဆိုးတွေလဲလုတ်နေကြဖြစ်တော့ကြောင့်အဆိုးတွေလဲပါနေတာဖြစ်တော့ကြောင့်အကောင်းတွေကြီးဖြစ်လာဖို့ဆိုတာတန်တရာထဲမှာမမျောလင်းနိုင်ပါဘူးမျောလင်းချက်တွေအားလုံးဟာတဏှာရဲ့ဆွမ်းဆောင်ချက်တွေများသာဖြစ်ပါတယ်ဒါကြောင့်မို့လို့မြတ်စွာဘုရ
အသိရောအဟောင်းရောတူတူပါပဲတရားအမြင်နဲ့ကြည့်လိုက်မယ်ဆိုရင်မြတ်စွာဘုရားကဒါကြောင့်မို့တရားဓမ္မရပြီတဲ့အခါအယမန္တိမာဇာတိနတ္ထိဒါနိပုဏ္ဏဘောငါဘဝဟာဒါနောက်ဆုံးပဲနောက်ထပ်မရှိတော့ဘူးတဲ့အသိကိုမမျှော်တော့ဘူးဆိုလို့ရှိရင်ဒါဟာတန်တရားမှာဒုက္ခတွေခြုံငိမ့်သွားခြင်းသာဖြစ်ပါတယ်အသိမျှော်နေသွားခြင်းသမျှတန်တရားထဲမှာဒုက္ခတွေနဲ့ဆုံးကြကြုံကြရအောင်မှာပဲဖြစ်ပါတယ်တဲ့ဒါကြောင့်တဏှာရဲ့
မျောလင်းချက်မျိုးမဖြစ်ဖဲနဲ့မိမိတို့ရရှိလာတဲ့နှစ်သိက္ကာလအခါသမယမှာကြီးထွားလာဖို့တရားတရားအတိတ်တွေမဖြစ်သေးတဲ့တရားတရားတွေဖြစ်လာအောင်မဖြစ်သေးတဲ့ကုကျင့်တရားတွေကြီးထွားလာအောင်မဖြစ်သေးတဲ့စာကတရားတွေများပြလာအောင်မဖြစ်သေးတဲ့ပညာတရားတွေအတိတ်ဖြစ်လာအောင်ကြိုးစားခြင်းဒီသာလင်တကယ်အစစ်အမှန်ဖြစ်တယ်ဆိုတာယုံကြည်ပြီး အလုံးသောတရားချက်ခင်သူတော်စင်ပရိသတ်တို့သည်နှစ်သိက္ကူပီစနှစ်ဥက္ကာလအခါသမယမှာဘုရားမြတ်စွာဟောကြားတဲ့တရားဓမ္မကိုလိုက်နာကျင့်သုံးနိုင်ကြပါစေလို့ဓမ္မလက်ဆောင်ပေးတဲ့အနေနဲ့ဤတရားကိုဟောကြားအပ်ပါသည်အာလုံးသောသူတော်စင်ပေါင်းတို့သည်ကိုယ်စိတ်နှစ်ဖြာချမ်းသာ၍နှစ်သိက္ကမင်္ဂလာအခါသမယမှာကောင်းကျိုးချမ်းသာတွေနဲ့ပြည့်စုံခြင်း၏အကြောင်း သူတော်ကောင်းတရားများကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်း